တပိုင်းတနိုင်ဆိုင်ပြုံးမှုပိုများလာပြီးဈေးကွက်ရနေသည့်ငွေနှင်းမှုဆွယ်သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။လက်ရှိတွင်ငွေနှင်းမှုကိုတပိုင်းတနိုင်ဆိုင်ပြုံးမှုပိုများလာပြီးပြည်ရင်းစားသုံးမှုဈေးကွက်ထင်မှာလဲဈေးကောင်းရနေရဲ့လို့မှိုဆိုင်ပြုံးထုတ်လုပ်သူတွေစီကနေသိရပါတယ်။ငွေနှင်းမှုကအများသောအားဖြင့်အိမ်တွင်သဘာဝနီလန်းများနဲ့စိုက်ပျိုးကြတာများပြီးနောက်ပိုင်းမှာတော့စီးပွားအဖြစ်အနေနဲ့ခြံတွေထဲမှာအော်ဂန်နစ်နီးစနစ်တွေနဲ့စိုက်ပျိုးလာကြတယ်လို့ဝင်းစိုက်ပျိုးရေးပြိုးဥယျာဉ်မှာ YMG ကိုအခုလိုပဲပြောပါတယ်။ဟာသူကသဘိုင်းတန်နိုင်ပေါ့နော်အဲ့ဒါမျိုးစိုက်တဲ့ခါစီရအဓိက main စိုက်တဲ့ဟာကျတော့တစ်ခုခြံကြီးပိုင်းမှာကျတော့ main စိုက်တာပေါ့နော်main တိုက်တာပေါ့ဟိုကလဲကြီးလို့မော်ဘီလို့တိုက်ကြီးလို့အဲ့ဘက်ဒီမှာတော့စိုက်နေတိုင်းတချို့ကြတော့ကိုယ်ညီမပဲစီဟိုကပါနေရာလေးငါးပြီးဖယ်ပြီးလောက်ရှိတဲ့နေရာလေးဒါမျိုးကမောင်းလေးချပြီးတော့ပေါ့နော်ပါလင်းအားနည်းဖို့ရည်ကြည့်ရပါဘူးအလင်းအရန်ရလို့ရှိနေမှုကမဖွင့်တော့ဆိုတော့အဲ့ဟိုကအလင်းလည်းမရှိတရှိအဲနောက်ပြီးတော့အဲ့ရမျိုးကဟိုအပူကြီးကလည်းတိတ်ပြီးတော့ဒီစီဘောနော်အဲ့အဲ့ဒီမှာကဟိုဝါထွက်အားကောင်းတာပေါ့နော်အချိန်မှာသူကစိုက်တာပေါ့လက်ရှိစားသုံးသူဈေးကွက်ထဲမှာတော့ငွေနှင်းမှုတပိတ်သားကို1500ကျပ်ပေါက်ဈေးရှိနေပြီနေရာဒေသပေါ်မူတီကဈေးပြောင်းလဲရှိနိုင်တယ်လို့လည်းသိရပါတယ်ငွေနှင်းမှုကိုစီးပွားအဖြစ်အနေနဲ့တိုက်ကြီးမှော်ပြီးလှေကူအစရှိရဲ့မြို့နယ်တွေမှာစိုက်ပျိုးထုတ်လုပ်နေကြပြီးဈေးကွက်ကတော့စားသောက်ဆိုင်တွေကုန်စည်တန်းတွေနဲ့မားကတ်တွေကိုတင်သွင်းရောင်းချနေတယ်လို့လည်းသိရှိရပါတယ်ခင်ဗျာ